တစ်အချက်ရတယ်ဒါပေမဲ့နှစ်အချက်ကကြတော့ Facebook user ID ကိုပါကိုကကောက်ထားဖို့လိုအပ်တယ်ကိုနေအောင်လေးမိထားတာက Facebook ads ဖြစ်တဲ့အခါတဲ့ Facebook user ID ကိုသုံးပြီးပြလို့ရနိုင်ပါဆရာတဲ့customer list မှာExcel CSV TXT နဲ့မျိုးစမ်းခဲ့ပေမဲ့ channel ဟာတွေအကုန်ဆင်ပြေပြီးတော့ ID ညမှာ error တက်နေလို့ပါတဲ့စက်တဲ့ customer list မှာပါတဲ့ Facebook user ID နဲ့ Facebook page user ID ဆိုတာ Facebook app user ID နဲ့ Facebook page user ID ဆိုတာဘာပြောလဲဆိုတော့ချက်ရှင်းပြပါဆရာဆိုတော့Facebook user ID တွေကိုသုံးပြီးပြလို့ရတာဆိုတော့တစ်အချက်ရတယ်ဒါပေမဲ့နှစ်အချက်ကကြတော့ Facebook user ID ကိုပါကိုကကောက်ထားဖို့လိုအပ်တယ်အဲ့တော့ဘယ်လိုမျိုးတွေမှာကျွန်တော်ကောက်လို့ရလဲဆိုတော့ပုံမှန်အားဖြင့်ဒီ Facebook နဲ့ချိတ်ထားတဲ့ application တွေဒါမှမဟုတ်ရှင် Facebook sign in လုပ်လို့ရတဲ့ application တွေဒါမှမဟုတ်ရှင် Facebook sign in လုပ်လို့ရတဲ့ website တွေဆိုလို့ရှင်ငါ Facebook user ID တွေကိုပါ Facebook ဆီကနေပြီးတော့ request လုပ်ပြီးတော့ကျွန်တော်တို့ဟို API နဲ့ချိန်ထားရဆိုလို့ရှိရင်တောင်းလို့ရနိုင်တယ်ဟိုအသေးကြတော့ဒါ developer တော့ကျွန်တော်တို့မေးရမယ့်ဟာမျိုးရှိမှာပေါ့လေเนาะဆိုတော့အဲ့ဒီဟာမျိုးကကျွန်တော်ဖြစ်နိုင်တယ်အဲ့တော့ဒီနေရာမှာ customer list မှာအားလုံးအဆင်ပြေရဲ့ ID မှာပဲ error တက်တယ်ဆိုလို့ရှိရင်အဲ့ဒီ ID ကိုဖြုတ်ထားလိုက်အဲ့ဒီကျွန်တော်ဆို ID ဘယ်တော့မတည့်ဘူးပြီးတော့အဲ့ဒါရှိမယ်